Father's Day ဖြစ်ဖို့နှစ်ပေါင်း60ကျော်ကြာစောင့်ခဲ့ရတယ် Father's Day ဆိုတာဒီကဒေသရောဖြစ်ခဲ့တာ1909ခုနှစ်ဒီဇင်ဘာလအမေရိကန်ပြည်ထောင်စု West Virginia ပြည်နယ်မှာမိုင်းတွင်းတစ်ခုပေါက်ကွဲခဲ့တယ်မျိုးသားအလုံးပေါင်း360နီးပါးအသက်ဆုံးရှုံးခဲ့တယ်အများစုကတော့ဖခင်တွေပဲဖြစ်ကြတယ်အဲ့ဒီဖြစ်ရဖြစ်ပြီး6လကြာ1908ခုနှစ်ဇူလိုင်လ9ရက်နေ့မှာ Grace Golden Sheldon ဆိုတဲ့အမျိုးသမီးကဖခင်တွေအတွက်ဆုတောင်းပွဲတစ်ခုပြုလုပ်ခဲ့ဒါက Father's Day ရဲ့ပထမဆုံးအရေးအယောင်ပဲဒါပေမဲ့ Father's Day ကိုတကယ်စတင်တဲ့သူအစ်စ်က Sonora Smart Dot 1909ခုနှစ် Mother's Day တရားပွဲမှာသူတရားနိုင်တဲ့ရုပ်တရက်တွေးမိအမေတွေအတွက်ဂုဏ်ပြုတဲ့နေ့ရှိရင်အဖေတွေအတွက်ကောဘာဖြစ်လို့မရှိရမှာသူ့အမေဆုံးတော့စစ်ပြန်ကြီးတဦးဖြစ်တဲ့သူ့အဖေ William Jackson Smart ကသူ့ပါဝင်မွေးချင်းအားလုံးပေါင်း9ယောက်သားသမီး6ယောက်ကိုပင်ပင်မန်းမန်းနဲ့ပြုစုပြောထောင်ပေးခဲ့တာလေစကားနဲ့ပေမဲ့ဖခင်တူရဲ့ပေးဆက်မှုကတော့အမှန်ခံပါပဲဆိုနိုရာက1910ခုနှစ်ဇွန်လ19ရက်နေ့မှာဝါရှင်တန်ပြည်နယ်စပွန်ကန်မြို့မှာပထမဦးဆုံး Father's Day ကိုကျင်းပနိုင်ခဲ့တယ်အသက်ရှင်ကျန်ခဲ့တဲ့အဖေတွေအတွက်နှင်းစီပန်းအနီးဆုံးသွားခဲ့တဲ့ဖခင်တွေအတွက်နှင်းစီပန်းအပြူဆိုပြီးတော့မှပေးရခဲ့ပါတယ်အစိုးရတရားဝင်အသိမှတ်ပြုတဲ့ Father's Day ဖြစ်ဖို့နှစ်ပေါင်း60ကျော်ကြာစောင့်ခဲ့ရတယ်1982ခုနှစ်ကျမှသမရ Richard Nixon ကဇွန်လရဲ့တတိယမြောက်တနင်္ဂနွေနေ့ကို National Father's Day အဖြစ်တရားဝင်ဆက်ခဲ့တယ်ဒီနေ့ Father's Day ဆိုတာလက်ဆောင်ပေးဖို့တသက်မဟုတ်ဘူးနော်စကားနဲ့တဲ့အချစ်တွေတန်တိတ်အနစ်နာခံမှုတွေတခါမှမောလားလို့မမေးခဲ့ဖြစ်တဲ့အိမ်ရဲ့တိုင်တလုံးကိုကျေးဇူးတင်ဖို့တတိယပေးတဲ့နေ့ပါပဲ Mother's Day မှာအမေကိုပွေးဖက်ခဲ့တဲ့လူမျိုးဒီနေ့ Father's Day မှာလည်းအဖေစီကိုဖုန်းချက်ဆက်လိုက်အောင်နော်သူစောင့်နေရကြခဲ့ပြီလေဇန်လဲဒီဗီဒီယိုလေးကနေပြီးတော့မှအဖေကိုအရန်ချစ်တယ်အဖေကိုအရန်သတိရတယ်အဖေကိုအရန်လဲလွမ်းနေပါတယ်လို့ပြောချင်ပါတယ် Mother's Day vlog တော့လိုမျိုးဇန် emotional ရမ်းဖြစ်ပြီးတော့မှမျက်ရည်မကျအောင်ထိန်းထားလိုက်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့ဇန်မျက်ရည်ကျလို့ရှိရင်အဖေကအရန်စိတ်မကောင်းဖြစ်မှာလေအဲ့ဒီတော့ဇန်တို့မောင်နှမတွေကိုငငယ်လေးတဲကလိုလေသေးမရှိသူတက်နိုင်တဲ့ခွန်အားနဲ့ပြုစုဆောက်ရှောက်ပေးခဲ့တဲ့အဖေမွေးထုတ်ပေးခဲ့တဲ့အမေရန်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးနဲ့သမီးပြောလိုက်ပါတယ်နော်အဖေနဲ့မေဒီထက်ကြမ်းကြမ်းမာမာနဲ့အချိန်ကြီးအကြာကြီးသမီးတို့နဲ့အတူတူနေပေးပါအောင်လို့ပြောရင်းနဲ့အားလုံးပဲအရန်ပဲပျော်ရွှင်ရမယ် Happy Father's Day ဖြစ်ကြပါစေလို့ဇန်ကဒီဗီဒီယိုလေးနဲ့အတူတူဆုမကောင်းတောင်းပေးလိုက်ပါတယ်နော်အရင်ချစ်တယ်ဖေ